သာပလင်းနဲ့မောင်နဲ့မားတောင်တကောင်ဘွားဇလန်းဟာဆိုရင်မြန်မာနိုင်ငံကိုအင်္ဂလိပ်နဲ့ချက်အစိုးရအစိုးရနဲ့အချိန်ကာလတုန်းကပေါ်ပေါက်ခဲ့တဲ့ဇလန်းတစ်ခုဖြစ်ပါတယ်။ဒီဇလန်းမှာဗမာမျိုးချင်းစိတ်နဲ့အယူခံကမားတောင်တကောင်ဘွားဟာယူရိုကရေစီရန်ရည်ကိုလက်ပတ်ပေးနေတဲ့အရာရှိဆိုးတွေကိုသူနည်းသူဟန်နဲ့လိုက်လံတပ်ပြတ်ဆုံးလာခဲ့ပါတယ်။အဲဒီမားတောင်တကောင်ဘွားကိုစုံတော့ကျော်သာပလင်းနဲ့မောင်ကဘယ်လိုများဖမ်းဆီးခဲ့ရတယ်ဆိုတဲ့စိတ်ဝင်စားဝယ်ရာဇလန်းကိုကျွန်တော်မြင့်သိခါကဝတ်ထုတ်ပြီးရေးသားခဲ့ပြီးဖြစ်ပါတယ်။အဲဒါကိုစာရေးစရာဒါရိုက်တာမောင်နေမျိုးကကြီးကြပ်ပြီးမောင်သေးကြီးဦးပင်ကလက်ညှိုးရေးသားကမောင်ပွင့်ဖြူကစီစဉ်ပြင်ဆက်လိုက်တဲ့သာပလင်းနဲ့မောင်နဲ့မားတောင်မောင်ဘွားသာပလင်းနဲ့မောင်နဲ့မားတောင်မောင်ဘွားသာပလင်းနဲ့မောင်နဲ့မားတောင်မောင်ဘွားရဲ့ဟေးကဲငါသားမောင်မကောင်းကြီးဘာကိုဖိပညာစုံသင်ပေးမယ်တကယ်လို့မိပညာစုံတဲ့တနေ့ကြရင်ငါသာဘာလုပ်လဲအာရုံတရုံရုံမှာအလုပ်ဝင်မှာပေါ့အဖေရဲ့ဟာမကြဘူးငါသားကြီးဟာမကြဘူးဟာမကြဘူးလူတွေဟာပညာသင်မယ်ရုံမှာအလုပ်ဝင်လုပ်တယ်မိမယူတယ်ပြီးတော့သေးတယ်လူဘဝအနှစ်သာရဘာရှိလို့လဲကွာအဲ့ဒီတော့မဟုတ်ဘူးလားပြောဟုတ်ကဲ့မနေ့ရုံတဲ့ညနေရုံစင်လူဘဝရဲ့အနှစ်သာရတွေကိုလာကနဲ့ပုတ်ပြရောင်းစားရတဲ့ဘဝကိုမရောက်ချင်သမှလည်းငါသားရဲ့လူဘဝဆိုတာအသက်ဆန်းအပြောင်းလဲအများအားရှိနေမှအနှစ်သာရပြည့်ဝတယ်ကွာငါသားရဲ့ဒါဖြစ်ရင်ကုံတယ်လို့ရမလားဖေဟိုကုံတယ်လို့မယ်လူတွေဘုံကြီးပါငါသားရဲ့ဆရာဝန်ဆိုရင်ရောဆရာဝန်လည်းရှိပါတယ်ငါသားဒါဖြစ်ရင်ဖေပလိတ်ထဲဝင်ရင်ရောဟိုပလိတ်ဖြစ်မှဖြစ်ရလေငါသားရဲ့ပလိတ်ဘက်မှာလည်းလူတွေဘုံကြီးတပုံကြီးရှိတယ်ငါသားဟာဒါဖြစ်ဘလို့အလုပ်မျိုးလုပ်ရမှာလဲဖေရလဲအဖေပြောပြမယ်လောကနိယာမှာမှူတာလုပ်ရမယ်အဖေပြောတဲ့လောကနိယာမှာမှူတာလုပ်ကလာကကောင်းလို့လားဖေရလာခတပြားမှမရဘူးငါသားကြီးဟမ်မင်းထောင်ကြမယ်မင်းသေးမယ်ဟုတ်ဗျာဖေဟာကလည်းကောင်းတော့တခုမှမပါပါလားအေးအဲ့ဒါကြောင့်မလို့ဒီအလုပ်မှာအမြဲလူတွေလုံးနေတယ်အဲ့ဒီလောကနိယာမှာယုံမှာတော့လုတ်ချင်တဲ့လူမရှိဘူးပညာရည်ချင်းဘလောက်လိုလဲဖေလောကနိယမအမှုထားကဆယ်ရန်းအောင်ယုံဒီရီယာအောင်လည်းမဖြစ်ဘူးအရေးကြီးဆုံးကယောက်ျားအာဇာနည်ဖြစ်ဖို့ကဒါအရေးကြီးကျန်တဲ့ရည်ချင်းတွေကတော့မတရားမှုကိုမုန်းတီးပြီးတော့ကလက်စားချေလိုတဲ့စိတ်ဓာတ်လိုတဲ့ကွာသူမပါရင်တော့အလုပ်ရမှာမဟုတ်ဘူးငါသားရဲ့အဖေပြောတဲ့လောကနိယမအမှုထားလို့ကိုရပြီဆိုပါတော့ဟေးဘယ်လိုအလုပ်မျိုးလုပ်ရမှာလဲတလို့ကွာငါသားရဲ့တော်တော်လို့လောကကြီးမှာမတရားလုပ်တဲ့လူတွေအများကြီးရှိတယ်ဒီနဲ့ဒီသူတို့ကိုထိုက်တန်တဲ့အဖြစ်တွေမင်းပေးဖို့ပဲ။ဒါကတရားရုံးနဲ့တရားသူကြီးတွေရဲ့အလုပ်ပဲဖေ။မဟုတ်ဘူးမဟုတ်ဘူးငါသားမဟုတ်ဘူး။တရားသူကြီးကသူရုံးရောက်လာတဲ့အမှုကိုမှစီရင်နေတာ။တရားရုံးမှာတရားဆွဲလို့မရတဲ့အမှုတွေအများကြီးရှိတယ်။ဥပမာကွာစီရင်လေးတယောက်ဟာအလုပ်ကိုသိကျိုးစားတယ်။ဒါပေမဲ့သူ့ရဲ့အထက်အရာရှိကသူနဲ့မသိမြတ်တဲ့အတွက်ကြောင့်ဒီစီရင်လေးကိုယာဓုတက်မပေးပဲထီထားလေထီထားမယ်ကွာဟုတ်ဆိုကြပါစို့အဲ့ဒီအရာကြီးဟာမတရားလုပ်တာပဲမလားသူ့ကိုဘယ်ရောမှားမှတရားဆွဲလို့မရဘူးနောက်တစ်ခုပြောမယ်ကွာဒီအထက်မှာလဲဖဲဝိုင်းလို့ရင်ဖမ်းနိုင်မလားဟေးအရေးပါအိမ်မှာဖဲဝိုင်းလို့တော့ဖမ်းမလားငါသာသူတို့ကလူကြီးလူကောင်းတွေပဲဖေငါသာရေလူကြီးလူကောင်းဆိုတာမရှိဘူးငါသာဖဲရရင်ဖဲသမားပဲမတင်းကျင်ရင်မတင်းကောင်းခိုးရင်ပခိုးပဲမတရားလုပ်ရင်ဓမြအရက်တော့ရင်ရဲသမားပဲဒါမှန်ကန်တဲ့လောကနိယမသဘောတရားကိုအဖေပြောနေတာမင်းနားလည်လားဟုတ်ကဲ့အခုဖြစ်နေတာကဘယ်လိုမဖြစ်ငါသားရဲ့လူကြီးလူကောင်းဆိုရင်အရက်ပဲတော့တော့ဖဲပဲရဲ့ရဲ့လက်ပဲစားစားဘာပဲလုပ်လို့ပေါ့ကွာလူကြီးလူကောင်းတွေဟာလူကြီးလူကောင်းဖြစ်နေတယ်တံပိုးတပြားမှကြောက်မသွားဘူးလူကြီးလူကောင်းဆိုတဲ့နေရာကိုအမြဲတမ်းပတ်မဲနဲ့ယူထားကြတယ်လေအမှန်တော့လောကနေရာမှကြီးကိုဖျက်ဆီးနေကြတာဒီတော့လောကနေရာမှမှုထမ်းဆိုတာအဲ့ဒီလူလောကနေရာမှကြီးကိုဖျက်ဆီးနေတဲ့လူတွေကိုသေးသေးချာချာသိတာနဲ့လောကကြီးတွေကနှင်ထုတ်ရမယ်သိထံပေးရမယ်ဒါမှလောကနေရာမှကြီးဟာမှန်ကန်နေမယ်ငါသားရဲ့အဖေပြောတာတကယ်ကောင်းတဲ့အလုပ်ပါလားအဖေအေးဒါပေါ့ကွာဗမာပြည်မှာဒီလိုလုပ်တဲ့လူမရှိသေးဘူးငါသားကြီး။ตาလောကနိယာမှာအမှုထမ်းလုပ်ပါမယ်ဖေ။ကောင်းပြီ။ဒါမှငါသားกว่า
ဖေသိဝန်သားတယ်ဒီတော့ငါသားအတွက်အခြေခံလိုအပ်တဲ့ကိုယ်ခံပညာတွေသင်ပေးမယ်ဟေးတို့မာရီယိုးတစ်ဆယ်လက်ပဲကထွန်းတော့ပြီးခဲ့တာရဲ့မင်းတဝမ်းအောင်ပန်းကိုရဲ့မဲ့ကြီးလွာအားရတာအသက်ရှိရမှာအကျော်ဝင်ခဲ့တာပမာတိုင်းပညာရာတော်မူလတို့ဒီဒီပညာဒိတ်တွေရရှာမှာရတယ်ဒိတ်ပွဲပင်တိုင်းဓမ္မသမိုင်းရရှိပြီလားအဖေအဖိုးရောက်ပြီအဖေခမင်းစားကြရအောင်ကျွန်တော်လဲ University တက်ဖို့ရွှေညောင်ကရန်ကုန်သာထွက်ခဲ့ရအမေကိုလွှတ်လိုက်တာဖေရဲ့ဟောဒီလိုပဲခွာမသားရဲ့နောက်တော့လည်းရိုးသွားမှာပါခွာခင်လာဦးစားကြအောင်လာလာလာခမင်းနှစ်ပွားပြင်ပြုတ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာပါဆရာပါကတော့လာခွာသုံးမောင်လို့လူစုတော့ရမ်းရတာညာကြီးသုံးမောင်ဆိုတာကဘယ်သူလဲဗျာဒီဘက်မှာတော့သူ့ကိုမော်ပြီးကြီးမဲ့တဲ့လူမရှိတဲ့ဟဲ့လားဘာလိုက်ဖို့ဝေါ်ဗျာအာရှင်ရောကျမတို့ဒီတော့နိုင်မကျင့်နဲ့လွတ်ကြပါဦးရှင်လွတ်ကြပါဦးသုံးမောင်လေးကကျမတို့ရှင်မင်းတို့ဘယ်သူမှဝင်ကန်ရဲမှာမဟုတ်ဘူးဝင်ကန်ရတဲ့ကောင်လေးငါလက်ချက်နဲ့အသက်ပြောက်သွားမယ်လာပါကွမင်းကလေးရဲ့မင်းကိုသိချင်လို့ဖယ်လေးရှင်လွတ်စောလွတ်တော့လွတ်လေမကန်နဲ့ခဲကောင်လွတ်လိုက်ဟောမင်းကရာရာဆဆငါလှုပ်တယ်ဝင်ရှုပ်ကြတယ်ပေါ့ကဲလူစွာလှုပ်ချင်တဲ့ကောင်ဟာကဲပေါ့ကဲမင်းကလေးကဖဲကိုသွားမှာလေတယောက်တည်းအဖို့မပါပဲခီးသွားတာဟာမင်းကလေးအဖို့အန်နေရများပါလေကျမအတော်ရှိရာပြင်မနာကိုသွားမလို့ပါကဲလာလာရွက်ကားစရာဒီမင်းကလေးကိုပြင်မနာအထိထည့်ပေးလိုက်ပါစေပါနော်စိတ်ချပါစေကျေဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ကျမကိုသွားဝင်ပြူပါအောင်နော်အေးသွားတော့သွားတော့ဖေဟေးအဖေရဲ့လုပ်ပုံကိုင်မုံကိုကျွန်တော်မချိုက်ဘူးမချိုက်ဘူးဟုတ်ကဲ့ဘာမှမချိုက်တာလဲငါသားရဲ့ကျွန်တော်ဟိုကောင်တွေနဲ့ရန်ဖြစ်နေတာကူအေးကဘာမှဝင်မကူပဲဒီတိုင်လက်ပိုက်ဒီပွဲကြည့်လို့ကြည့်နေတယ်လေအဖေကပွဲကြည့်ရမယ်အရွယ်ရောက်နေပြီငါသားရဲ့ပြီးတော့ဒီပွဲဟာငါသားရဲ့စာမူးပဲဗျာဘာစာမူးပဲလေမတထောင်တကောင်ဘွားစာမူးပဲလေငါသားမင်းအောင်သွားပြီငါသားအောင်သွားပြီကူကိုယူအဆက်နဲ့သူညရဲ့သားမှဖြစ်လာပါမလားခုနဲ့တိတ်တိတ်နဲ့သံတရားစိတ်များရဲ့ကိုယ်တွေမြင့်မြင့်နဲ့ဆင်ပြောက်ခွေဘဝတွေကာလာရဲ့ဝဲနေအွေရုံမပြောက်ခင်ရေအေးတမုတ်တောက်ရစီနေဝေးရကျွတ်ပြီခွေစိတ်ဓာတ်ချင်းတူသိချင်းတူလူကုန်ယူမဆုံးနဲ့အမှန်တရားရဲ့ကိုယ်စားအခွန်လွှဲရမဲ့သာမတထောင်တကောင်းမွာလာဒီနေ့ကစားဝေးပွားလိုက်ပြီเอ้ยงาตายครับญามิงคลีเดียวหาคลีดิอมาจีมวยจีนมวยมั้ยไอ้คลีดิหาตํามันตุโลโกโลไส้ดาမျိုးจีผิดจักมาเว้ยงาตายไอ้แท้มั้ยตะเกทู้จ่าเดมะเตียนหมู่ดิโหมะเน็ดမျိုးเดชุ่นเน่เน่เดลูအာနေနေတဲ့လူတွေဘက်ကဝင်ရောက်ကူညီဝန်းနဲ့သူရဲအောင်စိတ်သက်ရှိတဲ့သားမျိုးကတော့မိမတထောင်မှာတယောက်ဒီမွေးပြတ်နိုင်ဖို့ခက်ပါတယ်ငါသားရဲ့
တထောင်မှတယောက်သာပေါ်ပေါက်နေပါလေငါသားကိုဖေးမတထောင်တကောင်ဘာဖြစ်စေချင်တယ်ကွာဟိုမင်းကလေးကိုဟိုကောင်တွေဆွဲလိုက်ရမ်းလားလုပ်နေတုန်းကများငါသားအကုန်နဲ့မဆိုင်ဘူးအနေသာကြီးပဲဆိုတဲ့အောက်တန်းကြတဲ့စိတ်တမျိုးနဲ့များဝင်ပြီးတော့မကူညီရင်ငါသားနဲ့အပြီးပိုင်လမ်းခွဲဖို့ဆုံးဖြတ်ထားတယ်ငါသားအခုတော့ဝန်တာလိုက်ထားငါသားရဲ့ဝန်တာလိုက်ထားဆက်ပြောစမ်းမအောင်အဖေရဲ့အဖေစကားတွေကအဆန်းတွေပါလားပြောရမှာပေါ့သားရဲ့ဘိုလ်လုံးရဲ့နှစ်20လောက်တုန်းကပေါ့ကွာရန်ကုန်မန္တလေးသွားမယ်ကုန်ကားပေါ်မှာထောင်ထွက်တယောက်ပါလာတဲ့သားရဲ့ဩထောင်ထွက်ကဒရိုင်ဘာရဲ့စပယ်ယာရဲ့ပေါ့ကွာမန္တလေးကိုလိုက်မယ်ခီးတယ်မင်းကြီးတယောက်လည်းပါလာတယ်မင်းကြီးမှာကိုဝင်3လောက်ရှိတယ်ဆိုပါတော့ဒရိုင်ဘာနဲ့စပယ်ယာတင်ရရောက်တော့ကားပြက်ပြီဆိုတော့ထောင်ထွက်ကိုဒီကပဲဆင်းသွားတော့မောင်းထုတ်လိုက်တယ်ပြီးတော့ခီးတဲ့မင်းကလေးကိုမတော်မတရားကြင့်ကြံဖို့သူတို့ကြိုးစားကြတယ်လေဩဒါဖြင့်ဘာဖြစ်သွားသေးလဲဗျဆက်ပြောပါဦးအေးထောင်ထွက်ကဒီကောင်လေးကိုမယုံလို့ထွက်သွားခြင်းအောင်ဆောင်ပြီးတော့ကပြန်လှည့်လာတာပေါ့ကွာဩအဲ့ဒီအချိန်မှာခီးတဲ့မင်းကလေးကိုဒရိုင်ဘာနဲ့စပယ်ဟာဘလက်ကရလုတ်ဖို့ကြိုးစားနေကြတယ်လေ။ဒါနဲ့ထောင်ထဲကတနာယူဘလူးနှစ်ယောက်ကိုတိုက်ခိုက်ပြီးတော့တပ်ဖြတ်ပြလိုက်တယ်။ပြီးတော့မင်းကလေးကိုတွားလျာကိုသူလိုက်ဖို့တယ်။သူကလက်ဖြန်းနဲ့တောင်းမင်းကလေးကိုမတွေ့ခဲ့ဘူးငါသားရဲ့။ဩနောက်ခေါ်ဘာဖြစ်သွားသေးလဲအဖေ။အဲ့ဒီမင်းကလေးကကန်ဆိုးပါတယ်သားရဲ့။သူ့ကိုမဲစားအထိလိုက်ပို့ရတယ်။ဟိုကြတော့သူတွားကျင်နေအိမ်မှာမြောက်နေမနန်တူတဲ့မြောက်ဖိုးသိမ့်နဲ့မြောက်ဖိုးစိန်ဆိုတဲ့ညီကိုနှစ်ယောက်ရှိတယ်။အဲ့ဒီညီကိုနှစ်ယောက်စလုံးကလည်းသူ့ကိုဗလက်ကာရပြုတ်ဖို့ကြိုးစားကြတယ်။အဲ့လိုကြိုးစားနေတော့မယ်အသက်နဲ့လဲပြီးတော့ကအဲ့ဒီထောင်ထွက်ကြီးကကဲခဲ့ရတယ်လေ။ဖေး။ဟေး။အဲ့ဒီထောင်ထွက်ဟာအဖေပြောတဲ့မတထောင်တကောင်ဘွားလို့ဆိုရမှာပေါ့နော်။ဒါပေါ့သားရဲ့ဒါပေါ့ဒါပေါ့။အဲ့ဒီတုန်းကသာထောင်ထွက်ကအဲ့ဒီမင်းကလေးကိုမကဲခဲ့ရင်အဲ့ဒီမင်းကလေးကရေရီနစ်ပြီးတော့ကဘဝဆုံးမယ်ပြီးတော့ကိုဝင်ပျက်စီးသွားနိုင်တယ်လေအဲ့ဒီလိုပျက်စီးသွားရင်ငါသားဟာလူမဖြစ်နိုင်တော့ဘူးဗျာကျွန်တော်လူမဖြစ်နိုင်တော့ဘူးဟုတ်လားဟုတ်တယ်သားဟုတ်တယ်ဟုတ်တယ်အဲ့ဒီမင်းကလေးကမင်းရဲ့အမေသူ့ဘိုက်ထဲကဒရေသားဟာမင်းပဲဟိုထောင်ထွက်ကောထောင်ထွက်ကအဖေပေါ့ကွာပြာเอ้ดาพี่อภัยอ่ะจน่อเยอภัยยินบ่ฮู้ป้อเอ้อภัยยินบ่ฮู้ดาบ่แม้ซ้อๆตรงอ่ะโอก้าวเล็ดแท้ก็มิงคลีกูเยยวนวินพี่ดอกกะเกซินไล่ตันเนี่ยมิงหางาตายินผิดตัวพี่งาเยสိတ်ดั่นเนี่ยงาเยตวยมิงมาชินี่ไอ้ดาจ้าวมิงหาเมยบาตาบ่ฮู้งาตายินผิดตัวพี่อภัยตะเกยเปล่าล่ะเยเอ้งาเนี่ยตวยจิ้นตูได้ด้วยဟာပါပါပဲလေအဖေသားကြီးပါပဲမင်းအဖေသားကြီးပါပဲလောကမှာလူတွေဟာမတရားမှုတွေကိုရင်ဆိုင်နေရတယ်ငါသားရဲ့ငွေရှိတဲ့လူတွေကငွေနဲ့နှိမ့်ဆက်တယ်ယာရုကုန်ရှိတဲ့လူတွေကယာရုကုန်နဲ့နှိမ့်ဆက်တယ်အခုလိုမျက်နှာပြူဆိုးရလက်ထက်တရားဥပဒေဟာလဲငွေရှိတဲ့လူယာဒူးရှိတဲ့လူဂုံရှိတဲ့လူတွေကဆင်းရဲသားကြောမွဲတွေကိုနှိမ့်ဆက်စော်ကားဖို့ဆိုပြီးတော့ကလုတ်ထားတဲ့ကရိယာဖြစ်နေတယ်ဒီတော့ငါသားကြီးကမတထောင်တကောင်ဘွားဆိုရလောက်အောင်အနေခံတွေကိုကူညီဆမ်းပါလောကကြီးကိုစောင့်ချုပ်တဲ့လူသားအဖြစ်ပြတ်လိုက်ဆမ်းပါငါသားရဲ့စိတ်ချပါဖေစိတ်ချပါငါသားဝန်သားဖြစ်စေရပါမယ်ဒါပေါ့ငါသားရဲ့ဒါပေါ့ငါလည်း University မှာပညာသင်ယူခဲ့ပြီးပြီအိမ်ကိုလည်းမပြန်တော့ဘူးအစိုးရအလုပ်လည်းမလုပ်တော့ဘူးအဖေကငါ့အတွက်သိမ်းမောင်းများစွာဗန်းမှာစည်ရင်ဖွင့်ပေးပြီးပြီအဖေပြောပြောနေတဲ့လောကနိယာမမှူတန်းလုပ်မယ်အဖေစကားတွေငါနားထဲမှာအမြင်သတိရနေတယ်ကြောက်ကြစီနခသည်ကြီးဆိုတကယ်တော့ကြည်မောင်းများစွာသိတတ်တယ်ငါသားကြီးအချိန်မောင်းများစွာသိတတ်တယ်အားနေသူကိုမ
တရားအနိုင်ကျင့်တယ်အားကြီးတဲ့သူလည်းဘင်းကိုလှည့်ပြီးလက်ချောင်းပေးနေခြေဆင်းဝင်တဲ့တတ္တိမျိုးမွေးပါမသားရဲ့နော်ကိုနဲ့မဆိုင်ပဲအနေသာကြီးဆိုတဲ့စိတ်ထားမျိုးဟာတကယ်တော့ပြော့ညံ့တဲ့စိတ်ထားမျိုးဖြစ်တယ်ဖြစ်တယ်တပတ်မှနှခါမသေးပါဘူးမသားနှခါမသေးဘူးမစွန့်စားပဲနေရင်လည်းတနေ့တော့ပေးရမှာပဲနားတယ်နားကောင်းမွန်းနဲ့ဖက်ပြီးတော့အဲ့နေနေတော့လေလူဘွားရဲ့လင်းနေတဲ့အိဗယ်ကိုသိနေမှာမဟုတ်ဘူးမသားလူများသိမှစွန့်စားခွန်တာဟာတကယ်စွန့်စားခြင်းမဟုတ်ပါဘူးမသားမယူရဲရဲစွန့်စားခြင်းမဟုတ်တာဖြစ်မိမတော်ကိုဈေးစင်နဲ့ပေါက်တူဆိုတဲ့စကားမျိုးဟာတစ်ချက်လေးပြစ်ပေါက်တဲ့လူစားမျိုးကိုနှိမ့်ချပြီးပြောတဲ့စကားပါမင်းမတော်ကိုမပြောမချင်းပေါ့မယ်ဆိုတဲ့လူသားမျိုးအတွက်တော့စည်းစိမ်နဲ့မဟုတ်ပါဘူးနှမ်းစိမ်နဲ့ပေါ့လဲတနေ့တော့ပြောရမှာပဲမှန်ပါရဲ့ကြောစရာအကောင်းဆုံးလုပ်ထင်မယ်ဒုက္ခရောက်နေတဲ့လူဘက်ကအသက်ဆွန့်ပြီးတော့ကပါဝင်ကူညီရတဲ့အလုပ်လောက်ကြောစရာကောင်းတာမရှိပါဘူးမှန်ပါလားမရှိဘူးမရှိဘူးတသက်လုံးပြန်ပြီးတွေးမိတိုင်းပီတိဖြစ်ရမယ်လုပ်ကြည့်စမ်းမှန်ပါရဲ့လုတ်ကြည့်စမ်းပါလုတ်ကြည့်စမ်းပါနော်အဖေစကားတွေသားရဲ့စိတ်ထဲမှာထာဝရကိန်းအောင်နေတယ်အဖေပြောတဲ့အတိုင်းလုပ်မယ်အခုလို့နယ်လက်ခီးထွက်နေအောင်အပြော်မလေးတယောက်ရှိရင်သိကောင်းပါပဲတမ်းမြင်ဟာဒါဘောမြုပ်လိုက်မြဲဟေးဘယ်လိုလဲကွာအချိန်ပြီးတော့မျိုးပိုင်မင်းကိုထူးတွေ့ရင်လို့ပါခင်ဗျာဒီအချိန်ငါလိုမျိုးပိုင်မင်းကိုတွေ့ရတဲ့အချိန်နဲ့တော့အလကားတော်သားတွေမျိုးပိုင်မင်းတိုက်တက်တဲ့ကျုပ်တို့ရွာကမုတ်ဆိုးမလေးသဲနူလေးပါပါတယ်ဆရာရဲ့တကားဖွင့်ပေးသမ်းပါဟေးဟုတ်လားဟေးကောင်တမ်းမြင်ခင်ဗျာငါတော့ပြင်ဖွင့်ပေးလိုက်ကွာဟုတ်ကဲ့ဟုတ်ကဲ့ကဲငင်းငင်းကလေးနေပါမျိုးပိုင်မင်းနဲ့တမ်းမြင်ဟာဆရာဘယ်လိုလုပ်ကျုပ်တနက်ကြီးစံတွေဟာခင်ဗျားတို့ရဲ့နှလုံးသားကိုဖောက်ထွင်းဖို့အစင်သစ်ဖြစ်နေပြီခင်ဗျားဘာကိစ္စနဲ့လာတာလဲကျုပ်ဒီကိုလာတာကခြားကိစ္စမဟုတ်ဘူးမြို့ပိုင်မင်းကိုပင်စင်ပေးစင်လို့လာခဲ့တာပဲဟာဟုတ်ပါတယ်ပင်စင်ပေးစင်လို့ပါမြို့ပိုင်မင်းမှာအလုပ်တွေကတင်များရှာတာကိုဗျာဟမ်မင်းငယ်လေးကြီးပဲ73ယောက်တောင်ယူပြီးထားရတဲ့တာဝန်အမျိုးကောင်သားသမီးတွေဖြက်စီးရတဲ့တာဝန်စင်းရဲသားတွေကိုနှိမ့်ဆက်ရတဲ့တာဝန်အရက်တောက်ရတဲ့တာဝန်မိမပြက်တွေနဲ့ပျော်ပါရတဲ့တာဝန်လက်စားရတဲ့တာဝန်တာဝန်တွေကမနေပါလားဗျာဟမ်အဲ့ဒါကြောင့်မြို့ပိုင်မင်းကိုတနာလို့ပင်စင်ပေးမလို့ရပင်စင်ပေးမလို့နေစားမအောင်ခမည်းကဘာမှလို့ကျုပ်ကိုပင်စင်ပေးရမှာလဲဗျာအဲ့ပြောသားမအောင်ကျုပ်ပေးမဲ့ပင်စင်ဟာရိုးရိုးပင်စင်မဟုတ်ဘူးဗျာလားပင်စင်လာပစ်စေဆိုတာကောကြားဝေးရလားဟမ်မကြားဘူးပထမကဘာစစ်ကြီးပြီးတဲ့အခါတုန်းကလေစစ်တွင်းမှာသုံးခဲ့တဲ့လားတွေကိုစစ်ပြီးတဲ့အခါမှာအနားယူအောင်ဆိုပြီးနှစ်ဖူးကိုတနတ်နဲ့ပြတ်တတ်ခဲ့တယ်ဗျအဲ့ဒါကိုလာပစ်စင်လို့ခေါ်တယ်ရှင်းပြီလားကဲဟာဟိုမှာကျုပ်ရေးပေးထားတာကိုလက်နှိမ့်ဆက်နဲ့ရိုက်စမ်းဟုတ်ဟုတ်ကဲ့ဗျဟုတ်ကဲ့ကဲကောလူသေးတဲ့ခါမှာအဝီစည်းကိုမြန်မြန်ရောက်ဖို့စုတာတောင်းပြီတော့ကဲရောက်မင်းကလည်းဆရအရှိန်နဲ့လူတွေကိုတေပြီးအနိုင်ကျင့်တာဟုတ်ကွာဟမ်ခင်ဗျအဲ့ဒီအတွက်လူတွေစီမှာပြန်ပြီးအသနာခံဖို့မင်းမျက်လုံးတွေကိုလည်းထိုးဖောက်ရမယ်ကွာနားလည်းကဲကွာမလုပ်ပါခင်ဗျအော်လာအော်လာဟာမျိုးပိုင်မင်းတော့တနက်ပြခံလို့တင်းနေပြီမျိုးပိုင်စီတမ်းမြင်လဲရေလုံးဖောက်ခံထားရတယ်ဟေးဒီမှာဆာရွက်တွေဘာလို့ရေးထားတယ်လဲမသိဘူးရုပ်မှာကောက်ကျစ်တော့မျိုးပိုင်ညှက်ထောင်းအားဤနှစ်ဤရက်မှဆာရွက်လားပင်စင်ပေးလိုက်ပြီသူ့ရဲ့တပြက်ဖြစ်သူမျိုးပိုင်စီတမ်းမြင်ကိုလဲပြစ်မှုထင်ရှားတဲ့ဖြစ်ရာတက်ပံတောင်းစားပြုတ်ရန်အပြစ်ပေးလိုက်ပြီမတထောင်တကောင်ကွာ
na ye ga da polan pa ke du ta ya da dia khom ma so ga mo ga yo ba de tin a pye mu tin sha di twe pe pa ma da ti tin ti o me ka ရန်ကုန်မှာဗမာသွေးရောင်းဝယ်ရေးဆိုတဲ့နာမည်နဲ့ကုံယုံဖွင့်ပြီးမတရားကျူးကျော်တဲ့လူတွေကိုလားပင်စင်ပေးမယ်တကူတော့လူစွမ်းကောင်းလုပ်မယ်ကုံယုံကိုဖွင့်ထားတာနဲ့အမျှအရာရှိအရာခံတွေလာမယ်သူတို့အကြောင်းကောင်းကောင်းတိတော့သေမင်းစီကိုစည်ရင်လာပေးကြတယ်နဲ့အတူတူပဲအခုကြည့်လူတွေကိုမတည့်ရင်ပလိမ့်နဲ့ပေါင်းအမှုစင်ဖမ်းအဖမ်းခံရတဲ့လူရဲ့မိမ့်မ ဒါမှမဟုတ်သမီးကိုခြေတော်တင်ပြီးလက်စားနေတဲ့ตาယာဝတီဝင်တော့သိမ့်မုံကိုလားပင်စင်ပေးမယ်လို့သတိပေးစာရေးပေးပြီးဟွတတ်ဖို့အစီအစဉ်ပဲကြံတော့တယ်ပြုတ်ကိုမေကဟာဒီစဉ်းစားနေရလေဗျာဘာမှမဟုတ်ပါဘူးဗျာစီဝါရေးလုပ်ငန်းအကြောင်းပါဟာဒါနဲ့ဟိုနေ့ကတရားသူကြီးမင်းဦးကျော်မြင့်ပြောနေတယ်ตาယာဝတီဝင်တော့သိမ့်မုံအကြောင်းဆက်ပါဦးဗျ ဆက်ပြောလို့မရတော့ဘူးဗျအဲ့သိမ့်မောင်ကတာဝတီမှာရှိတော့ဘူးဟမ်မန္တလေးကိုလှုပ်ပြောင်းသွားတာပြီဟုတ်လားဒါဖြင့်သူ့နေရာကိုဘယ်သူရောက်လာတယ်လဲခင်မောင်ကြီးဆိုတာရောက်လာတယ်ဗျဟမ်ဟာအဲ့လူကမှသိမ့်မောင်နဲ့ဆိုတာဗျဩဩဩဩတတိယလူပြောအောင်မယ်ကိုမကောင်ဘာမှလည်းဗျအဲ့ခင်မောင်ကြီးဆိုတာလေဟမ်ကိုမကောင်နဲ့တိတ်တူတာဗျဟမ် ดีหลูก็บลูซู้ล่ะเลยเปียหึหวนนอกเต็งหมองอ่ะมิ้งมาริโอฉีรอตีนลุนตีนนะเปียอ๋อเข็มหมองนี่ก็อึดแท้ก็กะลาอาหารชื่อด้วยแน่นอยู่อาหารชื่อด้วยว่าฉีรอตีนคั้นดีเด้เปียหึล่ะต้ออ่ะมิ้งเกลิเตี่ยวตองไอ้หลูอลุขันอ่ะลุอสิทธิ์ตอกพี่ตีตั้วชาเด้เด้เปียพี่มาพี่อ่ะเลยเปียซู้ไล่แต่หลูเนาะเข็มหมองนี่เข็มหมองนี่ မင်းကငါအပြစ်ပေးဖို့ဆုံးဖြတ်လိုက်ပြီခင်မောင်ကြီးရဲ့မအီးပေးတလို့ဟာဒီညငါပျော်ပါဖို့မိမ့်မသွားခေါ်ပါဆိုတာခုတိပြန်မလာသေးဘူးငါယုံမှအမှုဖြစ်နေတဲ့တရက်ခမ်းရဲ့မိမ့်မဆိုတော့ငါစိတ်ကြိုက်ပျော်ပါနိုင်မှာပါပဲဒီလိုနဲ့တညတယောက်ဆိုတော့ခင်မောင်ကြီးလိုကောင်စားမျိုးရဲ့စီစဉ်ကို นัดซี้ใสเสร็จเนี่ยเป็นเล้หน่อยมาเลยฮ่าๆๆๆบารีเมียตุยปีตบอดจะနေล่ะแล้ววินต๊อกเมกูเข็มหมองหีฮะเมเมไม่รู้เลยเป้ฮะบาลาลงล่ะฮ่าๆดีโลบ้องมีไอ้แท้ก็ตะนัดกูทุบกูไม่จู้ซ่าบาเนี่ยกูเข็มหมองหีตะมาขะเหมียกูฉิ่งหน้าเนี่ยตะนัดกูขะเหมียเนี่ยไม่หุล่ะฮะบะโลแล้ววินต๊อกเมตุนยาตามียากูสอกากูส่องนี่ล่ะหุล่ะ ခမရခမရကျုပ်ကိုဘာလုပ်မလို့လဲမချုပ်ပါနဲ့ဝင်တော့မင်းရခမရကိုပင်စင်ပေးမလို့လာခဲ့တာဗျာပင်စင်ပေးဖို့ဟုတ်လားနေစားမအောင်ခမရကဘာအရာရှိမှုကျုပ်ကိုပင်စင်ပေးရမှာလဲကျုပ်ကဘာအရာရှိလဲဟုတ်လားလောကကြီးကိုစောင့်ရှောက်တဲ့အရာရှိလေကျုပ်နာမည်ကမတထောင်တကောင်ပွားတဲ့ ခမရမျက်နာကျုပ်မျက်နာနဲ့တည်တူပါလားဗျဟုတ်ပါကျုပ်မျက်နာပေါ်အောင်ဖွင့်ပြပြီကြည်စမ်းကြည်စမ်းကျုပ်ကိုတနာပါဗျာနော်ချောင်းလာပေးပါမရဘူးကွလူမရဘူးဟောဒီမှာကျုပ်ရေးတဲ့စာကိုဖတ်ကြည့်အောင်လာပင်စင်ပေးပြီဝင်တော်မင်းဦးခင်မောင်ကြီးလက်စားခြင်းအမှုစင်ဖန်းခြင်းအမှုတည်းဤဇနီးသားမယားများအား၎င်းကိုယ်တိုင်ဖြက်စီခြင်း၎င်းဤအထက်အရာရှိများကိုဖြက်စီးစေခြင်းစသောပြစ်မှုများကိုအထက်ထအခါကပြုလုပ်ခြင်းကြောင့်၎င်းအားလာပင်စင်ပေးလိုက်ပြီမတတောင်တကောင်ပေါ်ကျွန်တော်တို့ခုပြောပြစေဦးကျွန်မကပြောဘူးတယ်ဗျကျွန်မအဖေနဲ့အမေကွဲကြတော့ကကျွန်တော်နှစ်နှစ်သားအရွယ်ကြံခဲ့တယ်ဟမ်အဲ့ဒီတော့ကကျွန်တော်အမေမှာကိုဝင်ပါပါတယ်လို့ကြားခဲ့ဘူးပါတယ်
ไอ้หยอกขะมะเนี่ยจนว่าตะลอกตองยกชิ้นเส้นเนี่ยญีโกผิดนี่บาเลยมั้ยเปียเส้นหน้าเอาเนาะหอดป่ะดิขะมะเนี่ยจุ๊กว่าญีโกอี้นี่เว้ยอืมถ้าเนี่ยหนีบ่าวเปียจุ๊กตุ๊กเปียอู้ผิดหมองติ๊ซุฮ่าหอดเด้หอดเด้หอดเด้อมลีกั่นจี้เว้ยโหลเปียญีโกชิ้นไม่ตีเว้ยตกข์ผิดจ๋าร่มรู้ ตุ้ยจีตูมาญีโกเปียเค้าเนี่ยมายกมาเนี่ยตุ้ยฤเนี่ยป่วยซีดาฮะจ้องมาก็ลูฤกูอกุญญีเป้เนี่ยตุ้ยฤอนิเสกขันฤเบ็ดก็ยัดตีเนี่ยตุ้ยฤมาเหมือนเนาะดีတော့ตุ้ยจีไม่ตู่มันรู้ป่ะเนี่ยบ้ามาตอบกูแกดีก็ช็อกอ้าโกเนี่ยมาอีเดี๋ยวว่าไปดิ ပေါ်နေမောင်ကြီးပြောပါရင်ပြီပလိမင်းကြီးကတော့စီအိုင်ဒီကိုအလွန်မဲ့အထင်သေးနေပြီဗျ။အော်ဒါနဲ့မတထောင်တကောင်ဘွားဆိုတဲ့လူရဲ့အကြောင်းလဲကိုနှင်းမောင်ကြားပြီပြီမဟုတ်လား။ကြားပြီပါပြီ။အမ်ပြီ။အဲ့မတထောင်တကောင်ဘွားကိုကျုပ်ကိုယ်တိုင်ဖမ်းပေးပါမယ်။ဟုတ်လား။ဟယ်လို။အမင်းကြီးပါ။စီအိုင်ဒီကပါ။စင်ဟိုတန်းစိတ်ကမ်းမှာစိုက်ကနေတဲ့တေဦးမောင်တေမောဘမှာလူတမ်းမှုတစ်ခု
Song Chong Bi, a bion needle, Tanet Hubara, you. Zip Ovia. A horror. We don't bring it to you. But the dinner is a good in a leopard. Chesi, ha, Mela Rivia. There, Lua, Mela, or Jamuyan. Theodora, Mela Zenu, Jajanana Toby, the Dana, you like it. Ah, Dara Gomia G. Then I'll let him see that. Now that they do that. But in my pillow. สาเลดซองเปียกกกกไกษาปีดาเนอเมียนซงเปียงเก่บาอี้ติ๋ยวแท้ปี้ลาบีกกโกเยชิษะนี้เลอี้เมบาวจุดดซาบลินนี้มองอ่ะเบ้มาเลซีไอเนี่ยลาลงอ่ะตูแลปาเก่บาเวกงบัวละแผ่ใส่มาวินบีละแผ่ต๊อกเนเลยะเปียอตั้วขอก้องลุ ละเพ่โหมาเจอขณะตอกดาล้ามาไม่ดีเว้ยอ่ะฮ่าๆๆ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 
ตีหลอนซาจุ๊บเสร็จชาจิไล่ลงไปเปียฮ่าอืมกูเน่หมองก็ไม่ยอมชาอยู่เอ้ยเปียเหมี่ยวเนี่ยแหละก้องเนี่ยจิโกอะซะเผยไปเว้ยเนเน่ไก่จิหนีไล่ถากว่าพี่อั่นบีอืมเปียบ่าวบ่ตระบ่มาปะเต็งดีซองบีย่ะหนีเด้อืมไม่มาเดียวสิเอ้ๆตุ่นน่ะแม่ก็อี้เด้อะเสร็จแล้วตู้โขกแก่เปีย ดิมาม่าอีชินดาขะมะสาหมะหุล่ะขะมะหยกจะไอ้เท่ก็ยะได้ซะยะถ่าจิอ้าวบ่าได้ชินจม้ายิไล่เด้ซาบาเวอะคูจม้าหยกจะบะมาเลยฮ้อนี่มาล่ะยะขะมะหยกจะเต้นนี่ดิเลกูกูชินุบ่าอูจะวางลุกดาเลดาจม้าหยกจะมามะหุบเวดิโลลุกดาจม้าไม่จีนน่ะพู ดันนาสิยาล่ะอะแทกกูไต่มั้ยตะบะมะยิชินใส่คันทาบีพอดิปิสิเลโกจิไล่ซะมาชินอะเลกูกูอะเพซุไล่ล่ะกูกูเยฮ่ากอมลิตรีลิลอยบิวฮ่าเอียนี่ยาสีกางโกปู่ไปไล่ปาเลีย อืมเป็นรู้แล้วกูเนี่ยมองอืมอหมุเจ้านี่ทีมเนี่ยกลิ่นเนี่ยไม่เผอหรอกล่ะเนี่ยอหมุเนี่ยจ้อยูหาซึ้งซ้าโลไม่อยากไหนอ๋อชุบไว้นี่ดิอืมอดีอหมุโกจ้อยแต่อิงอู้อ๋องผ่อไหนเนี่ยสงดอมยาชิแกยินเนาะไอ้สงดอมเนี่ยฉีบยากูจ้อยแต่สะเปลี่ยนเนี่ยปั่วปี้တော့ชิโคบะเนี่ย
Tema Siyaji. Siyaji wo chanao nenge mebe ya si. Mebe ya mebe ya mebe ya ba le. Ha. Oh, atu ka ma. Kiyi de bine yao ba gai le bia. Yao de ka bia, yao de. Oh. Da so yin. Siyaji di kanga lugu do mami ya me no. Oh, da ma ma ho yin. Lema la wei re lugu mami ya me. No. Oh, oh, okay. Siyaji. Silly tau yin bia. Di si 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 ka bia jara. Okay, okay, okay. ดีคันเนี่ยล่ะลูกเค้าเนี่ยตีได้มั้ยล่ะจ้ะอะตักคันเนี่ยล่ะลูกหึมะติจนเราจนไม่ติรู้ด้วยมะญาบาเนี่ยซีอีเค้าเนี่ยดีคันเนี่ยกูยောက်แค่เลยสุดาจุ๊บอะมาไล่จ่อบาเปียจ่อตามาดีรอบากันเปียเออเปียดีคันด้วยตะบอนเล่มาลาพี่กว่าแล้วมาเออจนตีได้มูเป็นเยอะอ่ะเส้นไหนอุบัติสุดาลาพี่กว่าเลยอ๋อๆๆเอาพี่ดูไล่ละแล้วทีนี้ มันน่ะงานน่ะอีหลอกตาว่ามาตะมอยะลูกคนนี้มองเนี่ยกระจอกเว้ยพี่โหชิ้นนี้อยู่เลยช่วยบ่สุบพี่ดีข้างมันลาแก่เด้เปียอ๋อเอ้ยเข้าพี่เอ้ออะคันนั้นยောက်တော့ชิ้นนี้อ่ะไอ้นี่ลงเว้ยเปียอืมๆเอ้อไอ้อย่างเนี่ยยาไปตอกก่อนถ่ายพี่รอเอ้ยเฮาบ่โน้เว้ยเนี่ยซ้อมนี่แก่เปียซ้อมนี่แหละเฮาพี่เฮาพี่เอ้อเนาะบ่ซ้อมไหนน่ะเนี่ยชิ้นงานนี่พี่รออืมตะนาเลย ฉันเอาหลบหนูเลยเปียเอ้เค้าหนูเลยหนูတော့လေကျွန်တော်မရတာနဲ့လေอืมညနာဆောင်ကိုဖွင့်ကြည့်တော့အပါပါညနာဆင်းနေကြီးဈေးနေကြီးမဟုတ်ဘူးဗျအဲဒါလူမှမသိဘူးညနာကိုမီးကျင့်နဲ့ချစ်ကြည့်တော့တိတ်နေတာတွေ့ရတယ်ဗျอืมပြီးတော့ဟင်းရင်ရင်ပတ်ပါလဲဓမြောင်တန်းတွေ့ရလို့ကျွန်တော်ကြောက်လက်ပြီးအမြန်ထွက်လာတာထွက်ထွက်လာခဲ့ပါတယ်ဆရာဟုတ်ဟုတ်ဟုတ်အဲဟုတ်ပြီ โอ้ชื่อนี่อุบัตตาเล่มมาลาเวราတော့ตีจ๋าเลยเนาะโอเคๆกูเนี่ยตีจ๋าပါเลยแกตั้วหน่อยมั้ยเจื้อตินเลยเปียเอ้ยดีสยีจีจีคันเนี่ยยောက်แค่เลยสุดาเค้าเนี่ยเบลูตีตะเลยกูเนี่ยมาอ๋อหึดาดีโลเปียเอ้อนี่มีเจ็ด3မျိုးเลนี่กูอืมอคันญาเบ้ต้องมา5คู ကရင်ချင်းရဲ့မှာရှိခုအော်အဲ့တော့ပြီးတော့ခေါင်းရဲ့မှာတစ်ခုတွေ့ရတယ်ဗျအင်းတချို့ဟာမိကျဆန်ကိုမင်းကြီးဖို့အတွက်သာမဟုတ်ဖဲနဲ့အပြင်းမြေချိုးတတ်တဲ့အကျင့်ရှိတယ်ဗျဟောဒီလိုကိုအေးအဲ့ဒါလေးတွေကိုတွေ့ပြီးတော့တင်းမောဟောရှောက်လေးလာတော့အတင်းမောဆေးရဲ့ခန်းထဲမှာမိကျဆန်မျိုးတွေမနေဘူးဗျဟုတ်လားအေးအတုမှာဒီအကျင့်ရှိတယ်အပြီးတော့ကအပေါ်ပြီးတော့တေးချောင်လို့ဆိုပြီးတော့ကျွ
န်းနဲ့ခင်ဗျားမသိတာဘာများရှိသေးလဲကိုနင်းမောခင်ဗျားလေဟောခင်ဗျားပြင်ပါပွေးနေရှိတယ်ဆိုတာတော့သိတယ်ဗျာအလူလေးများစွာဗျာလောကကြီးမှာဘာမှရှုပ်ရထားလို့မရတော့ပါလားကိုနင်းမောင်ရေနင်းနေတော့ဟောခင်ဗျားဘယ်လိုလုပ်သိတာလဲဗျာဟောဒါဒီလိုဒီလိုလေဗျာဟိုခင်ဗျားအိမ်ကိုကျုပ်လာလေတုန်းကတတိထားမိတာကခင်ဗျားတို့အိမ်ရဲ့ကြွက်တန်းပေါ်မှာရှိတဲ့ပွေးစေပလင်းရဲ့ဟာအဲ့တော့အေးဟောတပီတော့ခင်ဗျားခင်ဗျားဗျာခင်ဗျားပင်ကိုလေခဏခဏကုတ်တာရဲ့ပေါင်းဆက်လိုက်တော့ခင်ဗျားပင်မှာပွေးတွေရှိတယ်ဆိုတာကျုပ်ကအသက်သိနိုင်တာပေါ့ဗျာဒီအမှုဟာတရားခံဖော်ဖို့တော်တော်ခက်ခဲလိမ့်မယ်ထင်တယ်ကိုနေမောင်အေးဗျာတခုတော့ရှိတယ်ဘာများလို့ဗျာအခါဒီသတင်းစာထဲမှာပါတဲ့ကြောင်ညာလေးသုံးခုကတော့အဒီအမှုကိုဒီတေခံကိုပေါ့ဗျာမျက်စပြပြနေတယ်လို့ရှိတယ် IP ကျုပ်တော့ဘာမှနားမလဲဘူးကိုနင်းမနောက်တော့ရှင်းပြရတာပေါ့ IP ရဲ့မဟုတ်ဘူးစိတ်ကန်းကိုသင်္ဘောကပ်ပြီဗျာကိုနင်းမကျုပ်တို့ဘယ်ကိုသွားကြမှာလဲသက်ခါရမှာသက်ခါရဟောဒီလိုလုပ်ဗျာဟိုရှင်းနေဥပဒါအိမ်ကိုသွားကြအောင်စိတ်ကန်းကားဗျာဒီမှာဥပဒါကျုံနာမယ်ကစာပလင်းနှင်းမောင်းလို့ခေါ်ပါတယ်။ဩအမြောက်ဖိုးစိန်မဦးပင်ကိုဘာလာလောက်တာလဲဆိုတာဥပဒါကိုကျွန်တော်မေးချင်လို့ပါ။ဩဒါဒီလိုပါကိုနှင်းမောင်း။သူ့ကိုဖိုးသိမ့်နဲ့သ
ူပိုင်တဲ့ပစ္စည်းတွေဟာဟိုတုန်းကကဘာမှအထောက်အကူရှိပါလေ။အော်အော်။သူ့ကောင်ကလည်းဝရမ်းမြေဖြစ်နေသေးသွားတော့အဲ့ဒီအတွက်ငွေထိုးဖို့လာတိုင်းမင်တာပါ။နောက်ပြီးမဲဆံမှာသူတို့ပိုင်တဲ့မြေတွေကိစ္စလည်းပါပါတယ်။အော်ဒါကူဗျာမဖြစ်လို့ဟိုရန်ကုန်ရှိနေတယောက်ယောက်နဲ့မလုပ်တာလဲ။ဩဟောဒါတလူပါ။ကျုံနဲ့ဖုံးစိန်ဟာကျုပ်စီးမနဲ့ပတ်သက်ပြီးရင်းနှီးခဲ့တာရဲ့။နောက်သူပြည်တွေမသိစေချင်တာရဲ့ပါမှာပေါ့ဗျာ။ဟုတ်ပါဘူး။ဒါကကျုပ်ရှင်မှာ။သူပြန်မဲ့ရက်မှာလက်မဝယ်ပေးလိုက်ပြီးတင်းမောမထွက်ခင်ပြန်ခဲ့တာကိုကျုပ်အလီပိုင်ပေးနိုင်ပါလေ။ဩဒါနဲ့ဒီမှာသွားဆိုင်ဆိုင်ကနေဆိုင်ရှိလေဗျာဥပဒါဟာတဆိုင်နဲ့ပါအဝိန်သွားတိုက်ဆိုင်လို့ခေါ်ပါတယ်ဩဟုတ်ပြီဟုတ်ပြီဟေးဟောက်ကဲအဝိန်ဆိုတာဘာလို့လဲအာဟုတ်ပါလေမင်းတော့ပါကြည့်တော့ပါမကိစ္စစီအဓမ္မဟောက်ကဲဟောက်မှန်ပြီလို့တဲမှာရှိတယ်ထုံစေးပလင်းနဲ့အင်ဒရင်းပလင်းထုတ်ခဲ့တာကွာဟင်ရှင်ကြီးမာလို့မီလို့လဲဓမ္မကြီးကငင်းငင်းထိုင်နေတာအာမင်းစီကိုအာအခုတနေ့ည9နာရီကြော်ကြော်လောက်မှာသွားနှုတ်ဖို့လူတယောက်လာတယ်အာမြတ်စွာဘုရားအေးကျုပ်ကမညာနဲ့တော့အာမငညာပါဘူးဗျာအဲ့ဒီလူဟာညောင်မျက်နှာနဲ့တူတယ်အာအယာလောက်ခါပါပဲလောက်ခါပါပဲဓမ္မအဝေးအမခမရမမပြောနော်အဲကြည်လုံးမလိမ္မာဘူးညာကျွန်တော်လိမ္မာပြောပါဦးဆက်ကြည့်ကျွန်တော်စီကိုရန်ကုန်ကကြည်လုံးကြီးဟုတ်ပြန်ဆိုတာလားလေဟုတ်ပြီအဲ့ဒီအရှင်မာစောစောကဆက်ကြည့်ပြူလဲမြောက်လို့လူလာလေလေအေးဖာနှုတ်မယ်လေအဲ့ဒါလေထုံစင်းနဲ့အင်းတလေးနဲ့စပ်ပြီးတော့ထိုးပေးလေအဲ့ဒီမြောက်လို့လူစီသွားလေအော်အေးစုမနီလုံးရောကစီတယ်လေဟုတ်လားလာလေကြည်လုံးကြီးကအမှုပေါ်မှာစိုးလို့အလောင်းကိုအပိုင်းမဲ့အစ်တစ်လုပ်ပြီးအထုံးနဲ့ယူသွားလဲမိတယ်ပြောမယ်လို့လည်းပြောပါလေအခုလောကြည်လောင်းကြီးလေဟုတ်ကဲ့မအစုံရဆဆွားလဲကြည်လောင်းစိတ်ကောင်းရကြည်လောင်းစိတ်ကောင်းအိုင်ဘီအဝေးပြောတာအမှန်ပဲဗျဟုတ်ပါလားကျွန်တော်အမှန်ပြောတာရောက်ဖို့စိန်ဟာထုံစေးလျှော့ဖြစ်ပြီးတော့တည်သွားတာပဲအမြောက်ဖို့စိန်ကောင်းပြတ်ကိုစစ်တော့သွားတစ်ချောင်းလောလောလတ်လတ်နှုတ်ထားတာတွေ့ရတယ်ဗျ။အကဒီမောင်မအတက်ခံရတဲ့လူရဲ့အိတ်ထဲကသွားကိုက်ပြောက်ဆေးပြားတွေ့ခဲ့ရတယ်။ဩဒါနဲ့ကိုနှစ်မောင်ဟုတ်ကြံကိုဘယ်သူတတ်တာလဲဗျ။အဲ့ဒါစဉ်းစားကြရပဲအိုင်ဘီ။ဟုတ်ကြံလောင်းကိုစစ်စစ်တော့အမတော်တော်ဝစ်စားထားတဲ့အဝစ်စားတွေရဲ့ဖဏတ်တွေရဲ့ဟာမြောက်ဖို့စိန်ဝစ်စားတွေဖဏတ်တွေဖြစ်နိုင်တယ်။မြောက်ဖို့စိန်အမှတ်နဲ့ဟုတ်ကြံကိုဓာတ်နဲ့ထိုးပတ်ခဲ့တာဖြစ်ရမယ်ဥက္ကိုကြီးဗျာကိုနှင်းမောင်လည်းမဦးပင်ကပြန်လာကလေးကခရီးချွတ်သွားလိုက်တာဗျာဟုတ်ကဲ့ဆက်သွယ်ဖို့မရအောင်ဖြစ်နေပြီဥအောင်တင်းနဲ့တွေ့ကြလို့ပါဟုတ်ကဲ့ကျွန်တော်အောင်တင်းပါခင်ဗျာအော်အန်ပီကျုပ်ပါဗျနှင်းမောင်ပါဟာကိုနှင်းမောင်လားဘယ်တော့ပြန်လာတော့ကျုပ်ဒီနေ့ပဲဗျအော်အော်ဒီနေ့တော့ခရီးပန်းလာလို့အနားယူလိုက်အောင်မယ်ဟာရပါတယ်မနေ့စောစောဟိုရွှေတကုံဖေဟာတနင်္ဂနွေတောင်းမှာပေါ့ဗျတွေ့ကြရအောင်အာโอเคတွေ့တာဗောကပန်းလေးမရမယ်ကောင်းအောင်လေပန်းလေးဝတ်သွားကြပါဦးရှင်ဆရာမလေးကုလို့ရทีนี้เพิ่นน่ะเลยช้าตั๋วลงยาเลยเนาะอ๋อโหไอ้เปียร์มาตั๋วบ่าวอ๋อมานี่อ่ะพี่แม่หลูจ้องดีเนี่ยกูอซอยิชิ่งน่ะเลยไอ้สิเอาเคสชิ่งหลูบ่าวแม่หลูเลยเตียคันพ้ามีบ่นี้ซะบีล่ะกวยเสร็จเลีดิเสร็จท่าได้โจ2ช้องเนาะย่าบ่าบีฮ่าเดี๋ยวถูกบ่าล่ะเอ๊ะไอ้โจ2ช้องกูเสร็จละยินเนาะอหมุกอ่ะป่อบ่าบีเปียฮ่าอะแค่ตาก็บ่าวအဲ့ဒီဂျိုးနှချောင်းဆက်ဖို့ဂွင်းဆက်ကတိတ်အရေးကြီးနေတယ်ဗျာအာဘလို့လဲပလိတ်ကြီးပလိတ်တွေကလည်းစောစောစီးစီးလာပြီးဘုရားဖူးကြတာကိုဗျာဘယ်မှာကျမ်းကျမ်းမာမှာပဲเนาะကျမ်းမာလားဗောဗျာတိတ်ကိုကျမ်းမာလားဗျာဒီဗျာအကျမ်းမာရင်ဒါလေးမြည်တည်တာမဟုတ်ကျော့ဟာကိုနေမောင်တော်ပါတော့ဗျာတော်ပါတော့လဲသွားပြီဗျနေပါဦးဒီကောင်ကတည့်ရခံလားဘာကောင်လဲအေးဗျာဘာကောင်ရင်လို့ပြောဖို့တောင်
ဖြစ်ပါတယ်အိုင်ဒီဗမာပြည်မှာရှိတဲ့လူတွေအားလုံးကိုအထင်သေးနေတဲ့လူသားပေါ့ဗျာကဲမောင်မင်းကြီးသားကိုဆေးရုံပို့အောင်ပါဗျာဇာတိသွေးဇာတိမန်ရင့်တန်လူပြီးတောင်းဖျားနဲ့စစ်သူကြီးမဟာဗန္ဓုလာသည်ဘာမတိအာဇာနီဗမာသွေးပြခဲ့ဘူးရဲ့ဇန်ဘူပုံကြီးမရင်တော့ဘုံမခံတုံ့ပြန်ရလိမ့်မည်ကိုတိုင်ကိုကြီးဂါရီကိုအမျိုးဘုံတကောဂုံသိရဲ့ညိုးမိန်မခံနိုင်ပါဘူးအခုအခန့်ကျွေးမွေးတာကတော့ဗမာသွေးဗမာတတိတွေပြခဲ့တဲ့ရှစ်ခေတ်သွေးကောင်းကြီးတွေကိုအမှုထားပြီးဖိလစ်ပိုင်လက်ဝှေ့သမားကိုတတိရှိရှိအနိုင်ထိုးတတ်ခဲ့တဲ့ဗမာလက်ဝှေ့သမားကလပြန်ကိုဂုံပြူတဲ့ပွဲပါပဲကဲအားလုံးစားကြတောက်ကြပါခင်ဗျာဟာဦးအောင်သိရဲ့နိုင်ငံကျော်စုံတော့ကြီးစားပလင်းနှင်းမောင်ဆိုတာမပါလာပါလားဗျ။ရောက်ကြနေလို့ပါ။ရောက်ပါလိမ့်မယ်ခင်ဗျာ။ရောက်လာပါလိမ့်မယ်။ဒီမှာဂုံမကအမန်းတော်ဒီနေ့ညဂုံပြူပွဲဟာကျုပ်ကိုဂုံပြူရမှာလေ။တိုင်ဦးမောင်သိမောင်လူသက်တည်းခံဦး။ကျုပ်ကိုလည်းခိုင်းလိုက်ပြီဗျ။အဲ့ဒီအမှုရဲ့တည်းခံကိုမိကြပြီကိုကုံပြူရမှာပေါ့ဗျာကုံပြူရမှာပေါ့ဘာကလေးကတလောက်တောင်သဘောကျနေတာလဲကုံမိုးကောင်းရဲ့ဟာကုံနှင်းမောင်ကသိမ့်နောက်ကျနေတာကိုခေးဗျာအချင်းမီလားမလို့ပဲဗျာကြောက်ကြောင်လူတယောက်ဆေးရုံရောက်သွားလို့သွားပြီးတော့သတင်းမင်းနေလို့ပါဗျာဒါကြောင့်နောက်ကျသွားတာပါသွားလေဗျာအေးမောင်အေးမောင်အော်ကျုပ်လည်းသိတယ်ကုံနှင်းမောင်တထေးသားလူกว่าစာအေဒီတာရောင်ရောင်စာရစ်စရာရောင်ရောင်လူရှုပ်မဟုတ်လားဟုတ်တယ်ဟုတ်တယ်ဘလူနေသေးလဲအခုတော့စကံပေးမရသေးဘူးဗျဟင်အကြောင်းထူးရင်ဖုန်းဆက်ဖို့ကိုမိုးကောင်းရဲ့ဖုန်းနံပါတ်ကိုပေးထားခဲ့တယ်အော်ဟုတ်ကဲ့ဟုတ်ကဲ့မရှိပါခင်ဗျာအော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါပြီဘလို့ဘလို့ဟုတ်ပြီအဲဟုတ်ပြီကိုနှင်းမောင်ကြီးခင်ဗျာခင်ဗျာအတွက်တော့စိတ်မကောင်းစရာတည်နေမယ်ဗျဟာဘာဖြစ်လို့လဲဗျာခင်ဗျာလက်သီးနဲ့ထိုးခဲ့တဲ့အေးမောင်ဆိုတဲ့ကောင်သေပြီတဲ့အော်ခင်ဗျာလာပြောလဲဗျာရော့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 ဟုတ်ကဲ့အမင်းရှိပါစားပလဲနှင်းမောင်ပါခင်ဗျာဟာလာအကျုပ်လာခဲ့မယ်ကျုပ်ကတင်းလာကိုဆောက်ပြီးဖတ်နေတာဗျို။တနေ့နေ့စာပလီနှင်းမောင်ဟာမတထောင်တကောင်ဘွားရဲ့ပဲလွန်စားကိုရပြီးဖမ်းလိုက်ပြီးဆိုတဲ့တင်းကိုဖတ်ရမလားလို့အခုတော့မတထောင်တကောင်ဘွားလူသားမှုနဲ့ပတ်သက်လို့တော့ဒီလူဟာလူတက်ပြီးရင်တော့ဟောဒီလိုစာမျိုးရေးသွားလိမ့်ရှိတယ်ဗျ။ဘလို့ဘလို့အကျုပ်ရေးပြပါမယ်။ဟောရေးပြတော့မှာဟုတ်။တင့်ဟာပြမှုကျူးလွန်ကြောင်းထင်ရှားသဖြင့်လာပင်စင်ပေးလိုက်။ဒါနဲ့ဟိုခမည်းရေးတဲ့စာလည်းမပြည့်စုံသေးဘူးဗျ။ဘာဖြစ်လို့လဲဗျ။ဩအဲ့ဒီစာမှာမတထောင်တကောင်မွားဆိုတဲ့နာမည်လည်းမပါသေးပါလားဗျ။ဩဟုတ်ပါရဲ့ဗျာ။အကျုပ်ထပ်ပြီးဖြစ်လိုက်ဦးမယ်။ဟုတ်တယ်။ကဲမတထောင်တကောင်ဘွားတဲ့ဟာပြမှုကျူးလွန်ကြောင်းထင်ရှားသဖြင့်လာပင်စင်ပေးလိုက်ခင်ဗျာလေမဟုတ်သေးဘူးဗျာမဟုတ်သေးဘူးဟာမတထောင်တကောင်မွားဆိုတာကအောက်ဖက်သူတတ်မဲ့လူကအပေါ်ကားဗျာအပေါ်ကဩဩဩရပါတယ်ဗျာရပါတယ်မေ့လို့ပါဗျာပြင်လိုက်ပါမယ်ပြင်လိုက်ပါမယ်ကဲဩမတထောင်တကောင်မွားတင်အားပြမှုကျွလုံညောင်းထင်ရှားသဖြင့်လာပင်စင်ပေးလိုက်စားပြီခမည်းကမတဆောင်တကောင်မွားကိုလာပင်စင်မပေးခင်ခမည်းရဲ့နဖူးလေးကိုမတဆောင်တကောင်မွားကအပေါဝိုင်းကလေးလှုပ်သွားလိမ့်မယ်နော်မိတ်ဆွေကြီး
မတထောင်တကောင်ဘွားခေါ်ကိုမိုးကောင်ရေငင်းငင်းနေပါနော်ခမားကိုချိန်ထားတဲ့တနတ်ကိုငင်းရမလားနော်အခမားဟာတခေးသားအေးမောင်ကိုတတ်ဖို့အစီအစီရှင်းမလားကိုမိုးကောင်အတေးပြီးတော်ပါလားဗျဟဲ့အဲ့ဒါကြုံမတတ်လိုက်ရပဲခင်ဗျားလက်ချက်နဲ့သေသွားတယ်ဆိုလို့စိတ်မကောင်းပါဘူးညာအင်းမောင်မသေးပါဘူးဆေးရုံတောင်မရောက်ဘူးအင်းမောင်သေသွားပြီဆိုရင်ခင်ဗျားမျက်နှာဘယ်လိုဖြစ်သွားတယ်ဆိုတာသိချင်လို့မြင်ရင်လို့ကြောက်တမင်စီမံနဲ့အကွက်ပါဗျာဟမ်အင်းမောင်မသေးဘူးဟုတ်တယ်ဟုတ်လားမသေးဘူးမသေးဘူးကျုပ်ဟာကျိုးစင်တက်ရမယ်လူပါသေရမှာကိုတရေးတမောလောက်နှစ်နှစ်ချိုက်ချိုက်အဲ့လိုက်ရတယ်လို့ပဲခြင်နေလူပါ။အော်။ဒါပေမဲ့အေးမောင်ကိုမတတ်ကြတာတော့ဝင်းနေတယ်ဗျာ။ဝင်းနေတယ်။ဘာဖြစ်လို့လဲဗျာ။ဒီကောင်ဟာလူယုံမှာမိန်းကလေးတွေကိုငွေနဲ့ဖျက်ဆီးတယ်။ဒီကောင်တကောင်အသက်ရှင်ကျန်နေတာတော့ကျုပ်စိတ်မကောင်းဖြစ်မိတယ်ဗျာ။အော်။အဒီအတွက်မပူပါနဲ့။သူ့ကျမသူ့ဖန်ပြီးမှာပါဗျာ။ခင်ဗျာ။ခင်ဗျားအဖက်ဖက်ကတော်တဲ့လူပါအရေးချင်းရှိတဲ့လူပါဒါပေမဲ့ခင်ဗျားအရေးချင်းတွေအားလုံးဟာကျုပ်တို့ဗမာလူမျိုးတွေကိုဂုတ်သွေးစုံနေတဲ့ဒီရှာဆိုးရရဲ့တရဖူကိုကြာရှင်ခံအထောက်ကူပြုလို့တည်းလို့ဖြစ်နေတာကျုပ်နှစ်မျောလိုက်တာကိုနင်းမောင်ဟာအနာမမဲ့သေးပဲပြီးကိုညှင့်အနာရင်တတ်တယ်ကိုမိုးကောင်အနာရင်တတ်တယ်စောပါသေးတယ်ဗျာဟင်ကောင်းဆောင်ကောင်းနေနောက်လိုက်ကောင်းနေနပီးလက်နဲ့အင်အားအများကြီးမပြည့်စုံသေးပါဘူးဒီတော့အဒီအချိန်မှာဆန့်ကျင်ရင်တော့ကျိုးစင်ပဲတက်ရလိမ့်မယ်ကိုမိုးကောင်ကျိုးစင်ပဲတက်ရလိမ့်မယ်ဗျာအဲဒီဒီမဆောက်နိုင်ဘူးဗျာဆောက်နိုင်ဘူးကျိုးစင်ဖို့ပဲဘာများရှိသေးတယ်ကဲကိုမိုးကောင်ပလေအရာရှိတွေစုံတဲ့အခိုက်မှာမြောက်ဖိုးစိန်ကိုဘာလို့တတ်ခဲ့ရလဲဆိုတာတစ်စိတ်လောက်သိပြရစီဗျာနော်ဟုတ်ကဲ့ပြောပါမယ်ဗျာဖေးမွေးပေးလိုက်တဲ့မင်းမဲ့ဝါရသူရဲကောင်းဝါရတွေကြောင့်အရာရှိဆိုးတွေကိုလိုက်လံတတ်ဖြတ်ခဲ့ပြီးနောက်ဆုံးကျွန်တော်အမေကိုမတရားကြံစီဖို့ကြိုးစားခဲ့တဲ့မြောက်ညီကိုတတ်ဖို့အဖေကသတင်းစာကနေပြီး
ေးစင်းနဲ့ဆက်မပြတ်ဖြစ်ပေါ့တော့ဥဒေဝဟောမတာဖေသားကြီးရေမြောက်သားစားခြင်းပြီဥဒေဝဩတတာအဲ့ဒီလိုကြော်ညာလိုက်တာ ਨੇ ကျွန်တော်လဲပထမမြောက်ဖိုးသိန်းရဲ့လက်ယုံမိုးဆွေကိုလိုက်ရှာတတ်ပြီးယခုသေးတဲ့မြောက်ဖိုးစိန်စီကိုမြောက်ဖိုးသိန်းလက်ယုံမိုးဆွေဖြစ်ချင်းကပ်ခဲ့ရပါတော့တယ်အင်ရှင်တို့အင်ရှင်တို့မလေးဒုက္ခတဲပါခင်ဗျာတစိမ့်လောက်တကားဖွင့်ပေးပါဒုက္ခတဲ့တဲတဲ့ဇရမဟုတ်ဘူးပါဟုတ်ပါတယ်ဇရမဟုတ်ဘူးဆိုတာသိပါတယ်ဒဏ်ရာရလာလို့ပါအေးတစိမ့်လောက်ကူညီပါဗျာဒဏ်ရာရတဲ့လူစိတ်ထက်ပေးတဲ့စိတ်ယုံလည်းမဟုတ်ဘူးဟဲ့ဒီမှာဗျာလူတယောက်တည်းဟာအမှန်ပဲတန်ဖိုးရှိပါတယ်အသက်တစ်ချောင်းခဲ့ပါဇီဝိဒ္ဒါနာဖြစ်ပါတယ်ဇီဝိဒ္ဒါနာတွေပါလေလာလို့မနေနဲ့ตาพ่อจีจอมโหว่ะဒီမှာဟဲ့လူလူစကားနားမလည်ဘူးလားဖွင့်မလားမဖွင့်ဘူးလားပြောမပွင့်ဘူးဆိုရင်ငါလူကဘယ်လိုများလုံးมาလဲသိစားမရစေဦးဟဲ့အခုတော့ဘာမှမလုပ်ဘူးဒါပေမဲ့ဒီညမှာကြုံမတည်ခဲ့ဘူးဆိုရင်တော့ခမည်းကိုလာပြီးတတ်မယ်မတတ်ခင်မှာတကူလုံးကိုငါမွန်းတယ်လို့မွန်းမယ်မွန်းပြီးရင်စားနဲ့နေမယ်တကယ်လုံးมาလားမယုံရင်စမ်းကြည့်လေတကူလုံးကိုဓာတ်နဲ့မွန်းပြီးသားနဲ့နေမယ်ဆိုရင်လူရဲ့မျက်နှာကိုတော့တေးသေးချာချာမြင်မှုအောင်ကြည့်ထားအောင်ပါဟဲ့။နာမည်ပဲလို့ခေါ်တယ်လေကွာ။မိုးဆွေလို့ခေါ်တယ်။ဘာကိစ္စဒီရင်ကိုလာတာလဲ။ဒဏ်ရာရလာလို့ပါ။အကြီးရေ။မမိုးဆွေရဲ့ဒဏ်ကိုဆေးထက်ပေးလိုက်စမ်းပါအောင်ဟဲ့။ဟုတ်ကဲ့ဟုတ်ကဲ့။အဝတ်စားတွေလည်းရေစိုးနေတယ်လဲဖို့ပေးလိုက်ပါအောင်။ဟုတ်ကဲ့။အဝတ်စားတွေလည်းလိုက်ပါရှင်။ဆေးနဲ့ထည့်ပေးပါမယ်။ဟုတ်ပဲလေလေ။အော်ဒါရကတော်တော်ကြီးရတယ်မင်းရဲ့တရင်ကတော့ကြားပါလေကွာတကယ်လူတော်တယောက်ပဲဟဲ့ဒီမှာတန်ကျိုးစာစနေနေ့ညမိုးဆွေမယ်မိုးရေခံထားပါဖိုးသိင်းအေးအဲ့ဒီတန်ကျိုးစာရတို့ကမင်းကိုလက်ခံရတာပဲမင်းကငါကမြင်ဘူးတာမဟုတ်ဘူးကွာငါအကိုကြီးကိုဖိုးသိန်းရဲ့တပည့်မိုးဆွေဆိုတာတော့သူကသိထားတာဒီတော့မိုးဆွေစစ်မစစ်တော့နည်းနည်းစမ်းကြည့်တယ်ခင်ဗျားတို့ကြိုက်တယ်လို့စစ်ဆေးပါဆေးရမှာပဲမင်းကမစစ်ပါနဲ့ဆိုလဲသူကဆေးရမှာပဲကဲရသိပညာဗလာကြီးမောင်မိုးဆွေကိုနည်းနည်းလေးစစ်ကြည့်စမ်းပါဦးသူစိန်ဒီကစိန်တာမကောင်းမှန်းသိလျက်မကောင်းကြံခြင်းတဲ့ဒုဘာတိတဘာတိမကောင်းမှန်းသိလျက်မကောင်းပြောခြင်းတဲ့ဒုကံမပါရီမကောင်းမှုကိုသိလျက်ဆွတ်တိုးလှုပ်ခြင်းရဲ့လူမိုက်လက္ခဏာ300ရှိပါတယ်။ဟေးဟဲ့ကတဲ့တော်ပါလားကွာဟင်။ငါမင်းမှလည်းဒါပဲကွာ။မမေးခင်ကြိုပြီးမင်းကသိနေပါလား။ဒီတော့နောက်တစ်ခေါက်မှမေးတော့မဟဲ့။တပည့်တော်သာဝတီသားပါဗျာ။ဟင်။တော်ပြီ။ငါမင်းမှလည်းဒါပဲ။မင်းစာမေးပွဲအောင်ရင်တဲ့တော်ပါလား။ဟရီမာအမောပြေကလေးတောက်လိုက်ပါအောင်ဒီကိုလာဖို့ကျုပ်လာပြီးမတောက်နိုင်ဘူးဟယ်လိုမစ္စတာမန်ဒီဖိုးဆိုင်ဘယ်လိုများစာမေးဝဲစစ်ချင်သေးလဲအခုမှစာမေးဝဲကိုဂုံတူးနဲ့အောင်တယ်ကွာတတိကောင်းတဲ့လူတွေဟာမိမရဲ့အလှပတန်ကြတော့မခံနိုင်ကြဘူးမိမကိုအရေးပေးတတ်ကြတယ်အဲ့ဒီမှာပဲယောက်ျားပိသားတဲ့စာမေးပွဲတွေကြာရှုံးတော့တာပဲပြီးတော့ငါ့ကိုအခုလို့မစ္စတာမန်ကီဖိုးစိန်လို့ခေါ်ဝင်တဲ့လူဟာလောကမှာမင်းတယောက်ပဲရှိသေးတယ်။မင်းကတော့ကန်းကုံအောင်မိုက်ဝင်တဲ့ကောင်စားမျိုးပဲ။ကဲမိုးဆွေအယောင်ဆောင်ကြီးငြိမ်ငြိမ်လေးနေပါနော်။ကျုပ်ကတော့အာဇီဝဓမ္မကသီလယူထားပါတယ်။ဒါပေမဲ့ကျုပ်လက်ထဲကတနတ်ကတော့သီလယူထားရှာဘူးမစ္စတာမန်ကြီးကဘာထောက်ထားပြနိုင်လို့လဲကဲကိုဇော်ဝင်းရေတစိမ့်လောက်ထွက်ပြီးရှင်းပြလိုက်စမ်းပါအောင်ဗျာဘယ်လိုလဲကျုပ်ကမှတ်မိလားဒီကောင်ကသူ့ကိုယ်သူရိုးရားနယ်စပ်ကဝရမ်းမြေမောင်းချေပါလို့ပြောပြီးဝင်ခဲ့တာဗျာပြီးတော့ဆရာကိုဘိုးသိန်းရဲ့ဆရာမိုးဆွေကိုတတ်ပြီးထွက်ပြေးလာတာဒီမှာသူကဆရာကိုမိုးဆွေရောက်ဆောင်ပြီးတဲ့တဲ့ကြီးနဲ့ဆရာကိုမိုးစိန်
ကိုသတ်မလို့ထင်တယ်ငါကိုပိုးသိမ့်နဲ့သူတပည့်မိုးဆွေကိုတတ်လာတဲ့ကောင်မင်းကဘာဖြစ်လို့ငါတို့ကိုလိုက်ပြီးရန်ရှာနေတယ်ဆိုတာကိုလည်းစစ်ဆေးရအောင်မယ်ဩဒီကောင်ကိုအခုပဲသတ်ပြစ်လိုက်မယ်ဟာမလောပါနဲ့ဦးရသေးကြီးပညာဗလားရဲ့ကျုပ်ပြန်မှအသေးချာစစ်ဆေးပြီးညှင့်တတ်ပြရစေကျုပ်မှအရေးကြီးကိစ္စပေါ်လာလို့မူပင်ကိုသွားအောင်မယ်ဆရာကြီးလာရင်တော့မင်းကိုညှင်းပြီးတတ်မှာလေသတ်လဲသေးလိုက်ုံပေါ့ငါကမင်းကိုနှမျောတယ်ဘာနှမျောတာလဲဖဲလေးရိုက်တဲ့ပညာလေးဟာဒါတော့မပူပါနဲ့ကွာငါမသေးခင်မှာမင်းကိုတင်သွားပါမယ်ဖဲတော့သွားယူလေဖျောင်းနိုင်လဲယူခဲ့တော့တကယ်လားရသေးကြီးတို့လည်းအိပ်ပြီးငါသွားယူကြည့်မယ်ဟာမင်းဖဲတို့ကတဲကောင်းပါလားကွာဟမ်ဒီလိုဖဲတို့မျိုးမှလင်းလို့ကောင်းတာကွာဟာဒီလိုဖဲတို့ကိုကိုင်းဟာဒီလိုနှစ်ချောင်းပေးပြီးဟာဒီလိုဖဲကိုဝင်ရတယ်ကွာသိရလားပြီးတော့ဟော်ဒီလိုခေါင်းကိုအမီးရဖမ်းပြီးဟော်ဒီတန်နိုင်နဲ့စောင့်နေကွာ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 ပြီးတော့မြောက်ဖိုးစိန်မအူပင်သွားတယ်ဆိုလို့မအူပင်လိုက်သွားခဲ့တယ်လေမြောက်ဖိုးစိန်မူပင်ကအပြန်ပင်မောပေါ်မှာသူ့ခန်းထဲဝင်ပြီးအဲ့နေတော့ဓာတ်နဲ့ထိုးတက်လိုက်ပါတယ်အေးဗျာကိုမိုးကောင်ခမားကိုမိအတေးကအထောက်အကူပြုတာကတော့ဈေးစင်းနဲ့အဆက်မပြတ်ပြစ်ပေါက်ဥဒေဝဩတထဆိုးတဲ့ဟဲ့ရင်းလာထဲမှာပါလာတဲ့ကြော်ညာလေးနောက်ပြီးတော့စိတ်ချတွေးချင်းတူတဲ့တထောင်ပိုင်းတပိုင်းဆိုတဲ့ကြော်ညာလေးပါလာတယ်ဗျအဲ့အောက်ကတထောင်မင်းတပိုင်းဆိုတာမတထောင်တကောင်ဘွားလို့ခံမနိုင်တယ်လေပြီးတော့ဥဒေဝဩတထဆိုတာဒေဝဆိုတာနတ်ဩတထဆိုတာဆေးဒီတော့ဥနတ်ဆေးလို့ခံမနိုင်တယ်လေအဲဟဲ့ဒီကြော်ညာလေးတွေပါပြီးမကြမီမှာပဲညောက်သားစားခြင်းပြီးငါသားကြီးအောက်ကဥဒေဝဩတထလို့ကြော်ညာတစ်ခုပြန်ပါလာတယ်လေအဲအနောက်မကြမီမှာပဲမြောက်ဖိုးစိန်အပတ်ခံရတယ်ဆိုတော့ဒါဟာလဲမတထောင်တကောင်ဘွားရယ်ဥနတ်ဆင်းရယ်ဆက်ဆက်နေတယ်ပေါ့ဗျာမဟုတ်ဘူးလားအဲ့ဒါကိုကျွန်တော်တွေးမိတာပါတရင်သာတိုင်းမှာဒီကြော်ညာဘသူလာထည့်တယ်လဲဆိုတော့ဟိုရောင်ရွှေကတရင်တော်တယောက်ကပေးပို့လိုက်တဲ့ကြော်ညာလို့ပြောတယ်ဗျအင်းဒါနဲ့ကျုပ်ရောင်ရွှေကိုလိုက်သွားတယ်လေဒါကြောင့်မဦးပင်ကအပြန်မှာပျောက်သွားတာကိုဟုတ်တယ်ညောင်ရွှေရောက်တော့ညောင်ရွှေကတရင်တော့ကိုဒီကြောညာဘသူထဲ့တယ်လဲလို့ဆိုတော့ဥရွှေသိညာထဲ့တာလို့ပြောတယ်ဗျဒါနဲ့ဥရွှေသိညာကိုတခါတည်းဖမ်းအသူမိမကိုလည်းဖမ်းပြီးတနည်းအားဖြင့်ဖမ်းချုပ်လိုက်တယ်ဥနာစေးကလည်းဥရွှေသိညာဆိုပြီးအမိပြောင်းထားတယ်လေသူတို့အိမ်မှာဟိုဥနာစေးဒေါ်သက်ဆွေတို့ရဲ့သားမောင်မိုးကောင်းဆိုတဲ့လူရဲ့ဓာတ်ပုံရခဲ့တယ်ဆိုပါတော့ဗျာဟောရဟာကျုပ်တို့မိတ်ဆွေကြီးကိုမိုးကောင်းရဲ့ပုံပါပဲမဟုတ်ဘူးလားဟောကိုနှင်းမောင်ကတော့တကယ်တော်ပါတယ်ဗျာတကယ်တော်ပါတယ်ကျုပ်ကခရီးစီတွင်းကြသိနေတော့ဥနာစီလဲမငင်းတော့ပါဘူးဖြောင်းချက်ပြီးတော့သူ့ကိုပါဖမ်းခဲ့တယ်ကဲကိုမိုးကောင်းခဗျာတရားဥပဒေရအဆုံးအမခံလိုက်ပြေဦးတော့ပေါ့ဗျာYe Solima, Wa Leya, Tachyam Kwa, Wa Paga Lainye Bimu, Pama. Isa Lampi Liao Ye Dwe, Raita Wim Ye Thu, Sakai Ni, Miso Wu, Bure Ruga,ကိုကြီးသားကလက်စေးအဖြစ်အကယ်ဒမီကောလိပ်ရှင်နေဝင်တကောင်းဝါမိုးကောင်းအဖြစ်လင်္ကာဒီပတ်ချစ်လာမည်ခဲ့သာမရင်းနေမော်ဖြစ်ရုပ်ရှင်တရုပ်ဆောင်သိမ့်မြင့်တော်အ
င်းပြီးအောင်သိနေတယုတ်အဖြစ်ရေတုမရီမျိုးအောင်အကြီးအဖြစ်ရုပ်ရှင်တယုတ်ဆောင်ဝေဝေသိရှာပုံသိမ့်လာအောင်တထုံလှမြင်ဇွဲကလေးရှမ်းနေဇေယဝေမီဘူကလေးမောင်ကျော်ဤဖွင့်ပြူအေးမောင်မောင်တို့နဲ့အတူဘူးစိန်ရဖြစ်တာရင်စရာမင်းသိန့်ခကိုတိုင်းအထူးပါဝင်တယုတ်ဆောင်ထားပါတယ်တချင်းတောင်းဝန်ဆိုင်ကိုရဲ့အကြည့်ညာကိုနာမည်ဖြစ်ชาปองเต็งหลาสวยกะบีเชียนนี่ตะโถงกะนี่ขินทีจวยรุกะตีสู่ท้าจาบาเลยชิงกีตามูเต็งกะลุเลออองดู